င်သစ်နိုင်ငံမှာပြင်ဆင်ပြုပြင်ပြောင်းလဲမှုပေါ်မကျေနပ်ကြတဲ့ထောင်ပေါင်းများစွာသောဆန္ဒပြသူများနဲ့ပြင်သစ်လုံခြုံရေးတပ်ဖွဲ့တွေအကြားမတ်လ23ရက်ကြာတာပရိနိကရုံရင်းဆက်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။ပြင်သစ်ပြည်သူတွေဟာသမ္မတမက်ခရွန်ရဲ့အကြီးအကျယ်အငင်းပွားပွဲဟာဖြစ်နေတဲ့ပြင်ဆင်ပြုပြင်ပြောင်းလဲရေးပေါ်စန့်ကျင်လာခဲ့ကြတာသုံးလရှိပြီလဲဖြစ်ပါတယ်။ရဲရရှိ150ခန်းထိခိုက်ဒဏ်ရာရရှိခဲ့ပြီးများစွာသောဆန္ဒပြသူတွေလည်းဖမ်းခံခဲ့ကြရပါတယ်။ပါတီမျိုးပါဝင်မျိုးတော်တော်များများမှဆန္ဒပြမှုတွေကနေလုံရင်းဆက်ခတ်မှုတွေဖြစ်လာခဲ့ကြပြီးဆန္ဒပြသူတွေကမိကွင်းတွေနဲ့ပစ်ပေါက်ခဲ့ကြပါတယ်။ပင်စင်ပြုပြင်တောင်းလဲရေးကိုပြင်သစ်ဆိုရကပါလီမန်မှာမဲခွဲဆုံးဖြတ်ခြင်းမပြုဘဲအတည်ပြုခဲ့တဲ့အတွက်သမ္မတမက်ခရွန်ရဲ့ဒုတိယတက်တန်းအတွင်းအကြီးကျယ်ဆုံးသောဆန္ဒပြပွဲတွေနိုင်ငံလျောက်ပေါ်ပေါက်နေတာဖြစ်ပါတယ်။နာမည်အပတ်ထဲဘီးဒိန်ချားဘရင်ကသူ့ရဲ့ဘရင်အဖြစ်နဲ့ပထမဆုံးနိုင်ငံခြားခရီးစဉ်အဖြစ်ပြင်သစ်ကိုလာရောက်လည်ပတ်ဖို့ရှိနေချိန်မှာဆန္ဒပြပွဲကြီးတွေဖြစ်ပွားနေတာပါ။သမဂ္ဂတွေကခြားပရင်အချိန်ပြည့်ရှိနေမဲ့အင်္ဂါနေ့မှာနောက်ထပ်ဆန္ဒပြပွဲကြီးတွေလုပ်ဖို့ကြေညာထားပါတယ်။မက်ခရွန်ကရုတ်တံအင်တာဗျူးမှာသူ့ရဲ့အစီအစဉ်ကိုမပြောင်းနိုင်ကြောင်းပြောကြားပြီးမှဆန္ဒပြသူတွေဟာပါရီနဲ့မြို့ကြီးတွေမှာပုံမှန်များပြားလာခဲ့တာဖြစ်ပါတယ်။ဆန္ဒပြသူတွေဟာဒီကွင်းတွေနှိဆွဲနေတဲ့ခင်းပြားတွေမသိရသေးတဲ့အမိုက်တွေနဲ့လုံခြုံရေးတပ်ဖွဲ့တွေကိုပြန်လည်ပစ်ပေါက်ခဲ့ပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်149ဦးဒဏ်ရာရရှိထားပြီး152ဦးကိုဖမ်းဆီးထားရမှာအဲ့ဒီထဲမှာပါရီမျိုးမှ82ဦးလဲပါဝင်တယ်လို့ပြည်ထောင်စုဝန်ကြီးဂါရက်စ်ဒါမန်နင်းကပြောပါတယ်။ကျင်းတဲ့နိုင်ငံအနက်လူပေါင်းတန်းကျော်ဆန္ဒပြခဲ့ကြပြီးပါရီမျိုးမှာလူတသိန်းတပေါင်းကျော်လမ်းမော်ထွက်ခဲ့ကြတယ်လို့ပြည်ထောင်စုဝန်ကြီးဌာနကပြောပါတယ်။ဒီလှုပ်ရှားမှုစတင်ခဲ့တဲ့ဇန်နဝါရီလကစလျင်အခုဆန္ဒပြမှုဟာအကြီးဆုံးဖြစ်ပါတယ်။တမကတွေကတော့လူပေါင်း 3.5 တန်းကျော်ဆန္ဒပြခဲ့ကြပြီးပါရီမျိုးတစ်ခုလည်း 8 သိန်းရှိတယ်လို့ပြောဆိုထားပါတယ်။ဒေါသထွက်နေကြတဲ့ဆန္ဒပြသူရပေါင်းများစွာဟာပါရီမြို့မှာဗန်တွေဆိုင်တွေနဲ့အမြန်စားလွယ်စားတောက်ဆိုင်တွေရဲ့ပရင်းတကားတွေကိုချိုးဖြတ်ဖျက်ဆီးခဲ့ကြပြီးလမ်းပေါ်ကပရိဘောဂတွေကိုလည်းဖျက်ဆီးခဲ့ကြပါတယ်။မြောက်ပိုင်းကလီလီမြို့မှာဆိုရင်ဒေသခံရဲချုပ်တီယာရီကောက်တက်ကူစီဟာဂဲနေပြစ်ခံရလို့ဒဏ်ရာနှဲငယ်ရရှိသွားခဲ့ပါတယ်။အကြမ်းဖက်မှုတွေနဲ့ဖျက်ဆီးမှုတွေကိုဒီကနေ့မြင်တွေ့နေရတယ်။ဒါတွေကလက်သင့်ခံစရာမဟုတ်ဘူးလို့ပြင်သစ်ဝန်ကြီးချုပ်အဲလစ်ပတ်ဘော်နီကပြောကြားသွားတယ်လို့သိရပါပါတယ်ခင်ဗျာ။